မြန်မာကျပ်ငွေနဲ့ထိုင်းဘတ်ငွေလဲလှယ်နှုန်းဇက်တိုက်ဈေးမြင့်တက်နေတဲ့အတွက်ထိုင်းကုန်ပစ္စည်းရောင်းသူတွေအခက်တွေ့နေတယ်လို့သိရပါဗျ။ဩဂုတ်9ရက်မှာထိုင်းဘတ်ငွေနဲ့မြန်မာငွေလဲလှယ်နှုန်းဟာတစ်ဘက်ကမြန်မာငွေ186ကျပ်ပေါက်ဈေးရှိကြောင်းဒါကြောင့်ထိုင်းကုန်ပစ္စည်းရောင်းချသူတွေမြေတိဈေးနှုန်းနဲ့ရောင်းချရမှာကိုမသိရှိဘဲဖြစ်နေတယ်လို့သိရပါဗျ။ဘတ်ဈေးကဇက်တိုက်တက်နေတယ်။မနက်ပိုင်းနှုန်းကတော့တစ်ဘက်က162ကျပ်နဲ့ဖွင့်နေ။နေ့လယ်ကျတော့186ကျပ်အထိဖြစ်လာတယ်။ဘယ်ဈေးကတက်နေတော့ဒီမှာရှိတဲ့ကုန်တွေကိုဘယ်ဈေးနဲ့ရောင်းရမလဲဆိုတာမသိတော့ဘူးဖြစ်နေတယ်။အခုဈေးနဲ့ရောင်းရင်လည်းပြန်ဝင်ရင်ရှုံးမှာဖြစ်နေတယ်။ဘယ်ဈေးကပိုတက်လာရင်ပိုရှုံးနေဖြစ်နေတယ်။ဘာလို့ရမှန်းတော့မသိတော့ဘူးလို့ထိုင်းကုန်ပစ္စည်းရောင်းချသူတို့ကပြောပါရယ်။လက်ရှိမှာထိုင်းကုန်ပစ္စည်းရောင်းချသူတွေဟာလက်ထဲမှာရှိနေတဲ့ကုန်ပစ္စည်းတွေကိုမြေတိဈေးနှုန်းနဲ့ရောင်းချရမယ်ဆိုတာကိုမသတ်မှတ်နိုင်သေးတဲ့အခြေအနေဖြစ်နေကြောင်းတချို့လုပ်ငန်းရှင်တွေဈေးနှုန်းတော်မဖွင့်လင့်ပဲအယောင်ပိတ်ထားတဲ့အခြေအနေမှာရှိနေတယ်လို့ထိုင်းကုန်စီဈေးကွက်အတွင်းကနေသိရပါရယ်။တာယာစီတွေဆိုရင်လည်းဈေးမဖွင့်ကြသေးဘူးမှာကျင်နာတော့မှာလို့မရဘူးဖြစ်နေရလို့မော်တော်ယာဉ်အလှဆင်လုပ်ငန်းလုပ်ကင်သူတို့ကပြောပါရယ်ထိုင်းဘတ်ငွေနဲ့မြန်မာငွေလဲလှယ်နှုန်းဟာဩဂုတ်9ရက်မှာတက်ဤဤမြင့်တက်လာရကနေဩဂုတ်9ရက်မှာတော့မနက်ပိုင်းအဖွင့်ဈေးနဲ့မိုးလယ်ပိုင်းဈေးနှုန်းတိတိတသားမြင့်တက်လာတာဖြစ်တယ်လို့ငွေကြေးဈေးကွက်အတွင်းကနေသိရပါရယ်ဒီနေ့ဈေးပြောင်းတာကတော့အရင်ရက်တွေထက်ဆိုင်ရင်အပြောင်းလဲပုံမြန်နဲ့ပြောရမယ်လို့ငွေဈေးကိုလေးလာနေသူတို့ကပြောပါရယ်ဩဂုတ်လမှာမြန်မာနိုင်ငံတော်ဗဟိုဘဏ်ကထိုင်းဘတ်ငွေ69သန်းနဲ့တရုတ်ယွမ်9သန်းရောင်းချပေးခဲ့ပါတယ်။နိုင်ငံသားသုံးငွေများရောင်းဝယ်ဖောက်ကားတဲ့လုပ်ငန်း AD License ရဘဏ်တွေအနေနဲ့2024ခုနှစ်ဩဂုတ်လရက်မှာနိုင်ငံသားငွေကြေးဈေးကွက်မှာစားသုံးစီတင်သွင်းတဲ့ကုမ္ပဏီတွေ၊စေဝါနဲ့ဆက်ဆက်ပစ္စည်းတွေတင်သွင်းခဲ့တဲ့ကုမ္ပဏီတွေနဲ့ဓာတ်မြေဩဇာတင်သွင်းတဲ့ကုမ္ပဏီတွေကို FX Trading Platform ကနေတဆင့်မြန်မာနိုင်ငံတော်ဗဟိုဘဏ်ကရောင်းချပေးခဲ့တာဖြစ်ပါတယ်။